ဆိုကျွန်တော်တို့မှာအဓိကဟိုသူတမ်းမြေပြင်အခြေအနေမှာကြုံတွေ့နေရတဲ့အခက်အခဲတွေကဘာရှိလဲဆိုတဲ့အခါကျတော့ဟိုအန်ယူဂျီအောက်ကတိုက်ရိုက်ကုကဲမှုရှိတဲ့ဟို COC ရတိုက်ကုမှုရှိတဲ့တိုင်ရင်းတွေရှိတယ်။နောက်မဟာမိတ်တွေနဲ့ပူးပေါင်းမျိုးဖွဲ့ထားတဲ့စစ်တွေသားတွေရှိတယ်။မြောက်ပိုင်းမှာဆိုတဲ့မြောက်ပိုင်းမှာတောင်ပိုင်းမှာဆိုတဲ့တောင်ပိုင်းမှာဆိုတဲ့အခါကျတော့ပြီးတော့တခါဒီ local beat တွေရှိတာပေါ့နော်။ဆိုတော့အဲ့အရာကိုကျွန်တော်တို့ကညီနိုင်ပေါင်းဆက်ပြီးတော့ဒီတော်လှန်ရေးကဒါဆောင်ရွက်ရတဲ့ပုံစံရှိတယ်။ဆိုတော့အခါကျတော့ဥပမာ local beat တွေအနေနဲ့ကလည်းနေရာတနေရာပဲဖြစ်ဖြစ်ပေါ့နော်။အဲ့နေရာကိုအခြေချမယ်ဆိုရင်တက်ဆိုင်တဲ့ဒေသခံတွေရှိတယ်။ဒေသခံပြည်သူလူထုတွေရှိတယ်။ပြီးတော့အဲ့ဒီမှာတာဝန်ယူထားတဲ့စစ်တေသအဖွဲ့အစည်းတွေရှိတယ်။အဲ့ဒါတွေနဲ့ညီနိုင်ပေါင်းဆက်ပြီးတော့ဟိုလောက်ကန်ဆောင်ရွက်ဖို့လိုတယ်။အဲ့လိုလဲအဲ့လိုနီးနာမယ်လဲသွားနေကြပါတယ်။ဆိုတော့ဒီကိစ္စမှာတော့ဟိုတဖွဲ့နဲ့တဖွဲ့ကဘယ်လိုလဲဆိုတော့အထင်အမြင်လွဲမှားမှုတွေဖြစ်သွားတာပါ။ပြဿနာကြီးကြီးမားမားရဲလို့တော့မဟုတ်ပါဘူး။အခုလဲအဲ့ဒီ24ရက်နေ့ကဖြစ်တဲ့ချက်ချင်းကိုသူတို့ခရိုင်မှာအောက်ခြေမှာညီနိုင်ပေါင်းဆက်ပြီးတော့ဆောင်ရွက်နေကြတာပါ။ဆိုတော့အခါကျတော့ဒီဘက်စစ်တေသဘက်ကလည်းစစ်တသားရဲ့အခြေအနေစစ်ရေးအခြေအနေဗျူဟာအရာကိုဒါဟိုတက်တီတက်လှုပ်ကိစ္စတွေမှာလဲသူတို့ကအဓိကထားပြီးစီမံဆောင်ရွက်ရတဲ့ကိစ္စဖြစ်တဲ့အတွက်ဟို local PDF တွေအနေနဲ့လဲအဟိုတက်ဆိုင်နဲ့ဒေတာခံနေနဲ့ပေါ့နော်ဥပပေါင်းဆောင်ရွက်ဖို့လိုတယ်အဲ့ဒီမှာနားလည်မှုတွေလွဲတော့တာပါအခုကတော့ပြင်နေနေတာဟုတ်IUG ရဲ့အမိန်အောက်ကနေပြီး IUG ဟိုသွားဒီဟိုသွားခွင့်ပြုမှသွားလာရမယ်ဆိုတာမဟုတ်ပါဘူးเนาะတွေ့ခါတော်လန်ရဲ့အဖွဲ့အစည်းတွေကလောလောလတ်ကိုဒါကွက်ကိုဒါဖွဲ့စည်းပြီးတော့တော်လန်နေကြတဲ့အခါကျတော့အဲ့အဖွဲ့အစည်းတိုင်းကိုကျွန်တော်တို့ကလေးစားပါတယ်သူတို့အဖွဲ့အစည်းတိုင်းမှာလည်းသူတို့လုပ်ပိုင်ခွင့်တွေသူတို့ရှိပါတယ်ဒါပေမဲ့ဖြစ်စေချင်တာကမြေပြင်မှာကြတော့စစ်ကောင်စီကိုတိုက်ခိုက်တဲ့နေရာမှာကျွန်တော်တို့ကမြေပြင်အနေထားအရမဟာဗျူဟာကြကြကိုဒေသခံအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့လိုပါတယ်။ဒီကနေ့ပူးပေါင်းဆောင်ရွက်ဖို့လိုတဲ့အတွက်ပထမအလုပ်ကိုအခြေချရတဲ့အခြေချတဲ့နေရာဒေသခံအဖွဲ့အစည်းတွေနဲ့ဒေသခံအဖွဲ့အစည်းတွေရောအဲ့ဒီကဒေသခံပြည်သူတွေရောအဲ့ဒီပြည်သူအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်လိုက်တဲ့အခါကျမှဒီကိစ္စပိုပြီးတော့အဆင်ပြေချောမွေ့မှာမို့ဟိုကျွန်တော်တို့အနေနဲ့အဲ့လိုပူးပေါင်းဆောင်ရွက်ပြီးလုပ်ကင်နေခြင်းနဲ့ဆိုတာကိုပြောပြတာပါ။ဟိုကျွန်တော်တို့ကအမိန့်ထုတ်ထားတာမရှိပါဘူး။အောက်ခြေမှာညှိနှိုင်းပေါင်းဆက်ဆောင်ရွက်မှာဒီတော်လိုင်းရဲ့လည်းပုံအစဉ်ပြင်မှာမို့ဒီအဒီအက်တွေကိုလည်းအဲ့လိုလောက်ကန်ဆောင်ရွက်ဆွေးနွေးတာကိုပြောတာပါအဲ့ဒီကိစ္စကလေ PDF ချင်းချင်းတိုက်ပွဲဖြစ်ပွားတယ်ဆိုတာတက်ကိုဟိုလူတချို့ပေါ့နော်ဟိုပုဂ္ဂလိကကိစ္စတွေအရာပေါ့နော်ပုဂ္ဂိုလ်ကိစ္စတွေအဆင်မပြေတဲ့အခါကျတော့အငင်းပွားမှုတွေဖြစ်တာရှိပါတယ်မရှိဘူးမဟုတ်ပါဘူးရှိပါတယ်ဒါပေမဲ့လည်းတခုဖြစ်ဆက်ပြောချင်တာကျွန်တော်တို့မှလည်းတိုင်ရင်းပေါင်းပြည်သူ့ကော်မတီတက်မတော်ပေါ့ဆိုရင်တိုင်ရင်းပေါင်းက300ကျော်ရှိတယ်ပကဖအဖွဲ့ပေါင်းဆို250ကျော်ရှိတယ်အင်အားပေါင်းဆိုရင်ကျွန်တော်တို့ကဟို300ကျော်ရှိတာပေါ့နော်300ကြီးကြီးကိုကျော်တယ် local PDF တွေမပါသေးဘူးပေါ့နော်ဆိုတဲ့ခါကျတော့အဲ့လောက်များများလဲအဖွဲ့အစည်းတွေမှာဟိုပြဿနာမရှိဘူးဆိုရင်ဒါကျွန်တော်တို့လိန်ရကြမယ်ပြဿနာရှိပါတယ်ဒါပေမဲ့ရှိတဲ့ပြဿနာကတော့ဟိုလူဦးရေပမာဏမြေပြင်အခြေအနေတော်လိုင်းကာလာရဲ့အခြေအနေနဲ့တိုင်းရှင်ပြီးတော့ပြောမယ်ဆိုတော့နည်းတယ်လို့ပြောလို့ရပါတယ်ဒါပေမဲ့ဒီကိစ္စတွေမှာလဲပိုတိုက်မှုတွေရှိကြတယ်အချင်းချင်းတွေကြားထဲမှာအဆင်မပြေတဲ့အခါမှာရေဟိုအလင်းစလို့ပေါ့နော်ဟိုနှိမ့်နှဲပေါင်းဆက်ဖြည့်ရှင်းရမယ့်ကိစ္စရင်ကျင်းမှုတစ်ခုဟိုလက်ထဲရှိတာနဲ့ဖြည့်ရှင်းလိုက်တဲ့သဘောတွေကတော့ရှိပါတယ်ဆိုတော့ဒီကိစ္စတွေအတွက်လည်းကျွန်တော်တို့ကစုံစမ်းနေပါတယ်တကယ်လို့ဥသက်ဖြစ်ခဲ့တယ်ဆိုရင်လည်းဒီဖြစ်ပေါ်တဲ့ကိစ္စတွေကျူးလွန်တဲ့သူကိုလည်းကျွန်တော်တို့ကထိထိရောက်ရောက်အေးအေးဆောင်ရွက်သွားဖို့လည်းရှိပါတယ်အခြေအတွက်အားဖြင့်ကတော့တချို့ကိစ္စတွေမှာလည်းဟိုဒီအောက်ခြေမှာပေါ့နော်ဟိုသူကတော့ဖြစ်တယ်ဖြစ်ပြီးတော့ပဲပြန်ပြီးအဆင်ပြေသွားတယ်ပြေတယ်သွားကြတယ်ညှိနှိုင်းသွားကြတဲ့ကိစ္စမျိုးတွေရှိတဲ့အခါကျတော့ဟိုအခြေအတွက်အားဖြင့်တော့ကျွန်တော်တို့ကတိတိပပပြောဖို့ကတော့ခက်ပါတယ်ဒါပေမဲ့လည်းဟိုအများပြောသလိုပေါ့နော်တိတ်အများပြားတဲ့ပမာဏတော့မရှိပါဘူးပြကနဦးပြန်မေးရမေးချင်တာကလေဒါဟိုခွဲခြားဆက်ဆံခံရတယ်ဆိုတာဘလို့ခွဲခြားဆက်ဆံခံရတာလဲပေါ့နော်အဲ့ဒီတစ်ချက်ကိုလည်းဒါဟိုကျွန်တော်ကလည်းပြန်ပြီးတော့မေးချင်ပါတယ်ဆိုတော့လေဥပမာအားဖြင့်ဆိုရင်တချို့တွေကကျွန်တော်တို့နဲ့ဟိုဆက်တောင်းဆိုတာတွေများပါတယ်ရှိပါတယ်ဥပမာဆိုအဒီရက်တွေအနေနဲ့ပေါ့နော်ဥပမာလက်နက်ကိရိယာထောက်ပံ့ပေးဖို့လို့ဘာလို့ပြောတာလဲရှိတယ်ဆိုတော့ကျွန်တော်တို့စီမှာကိုဆိုတော့တော့ပြောဆိုတက်ရင်ပေါင်းက300ကျော်ရှိတယ်ပီတီအေမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပေါင်း250ကျော်ရှိတယ်ဆိုတော့အဲ့ဒီမှာရှိတဲ့လူသိန်းရှိရှိတဲ့အင်အားကိုတော့ဟိုကျွန်တော်တို့ကပစ္စည်းကိရိယာထောက်ပံ့မှုဆိုတာကလေအခက်အခဲရှိပါတယ်အင်စိတ်ဖော်မှုတွေရှိတာပေါ့နော်ဆိုတဲ့အခါကျတော့အဲ့လိုရှိတဲ့အခါကျတော့မှန်တာပြောမယ်ဆိုရင်ဒီ COC အောက်ထဲမဟုတ်တဲ့
အဲ့ဒီ app တွေကိုတော့ကျွန်တော်တို့ထောက်ပံ့နိုင်မှုမရှိပါဘူး။ဒါပေမဲ့ဟိုတချို့မြို့နယ်ပါကဖားတွေနဲ့ပူးတွဲပြီးတော့ mission တွေလုပ်နေတဲ့ကိစ္စတွေမှာတော့ကျွန်တော်တို့ကဒီအဲ့ mission ဈေးလိုက်တွေကိုတော့ဒါသူတို့တင်ပြတဲ့အလိုက်ကိုထောက်ပံ့တာရှိပါတယ်။ဆိုတော့သူတို့ပြောတဲ့ခွဲခြားဆက်ဆံတယ်ဆိုတာကလေကျွန်တော်တို့ပစ္စည်းတွေမထောက်ပံ့နိုင်လို့ခွဲခြားဆက်ဆံတယ်လို့ကိုလို့ပြောတယ်ဆိုရင်တော့ကျွန်တော်တို့ကဒါခွဲခြားဆက်ဆံတာမဟုတ်ပါဘူး။ကျွန်တော်တို့ကိုယ်တိုင်ကိုကိုယ့်ရဲ့ COC အောက်ထဲကတိုင်ရင်းတွေကိုဒါပစ္စည်းတွေထောက်ပံ့တဲ့နေရာမှာဘဏ္ဍာငွေအခက်အခဲရှိတာပေါ့နော်အဲ့ဒီအခက်အခဲကကျွန်တော်တို့ကမထောက်ပံ့နိုင်တဲ့ကိစ္စတွေပါဆိုတော့တို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ခွဲခြားဆက်ဆံတာမရှိပါဘူး local PDF တွေကိုကျွန်တော်တို့ကတိုင်ရင်းတပ်ဖွဲ့တွေဖွဲ့ပြီးတော့ COC အောက်ထဲကိုဝင်ဖို့လဲကျွန်တော်တို့ကဖိတ်ခေါ်ပါတယ်ဆိုတော့အဲ့ဒီနေရာမှာလဲကျွန်တော်တို့ကစနစ်တကျပေါ့နော်ဟိုမှာအင်အားရှိတဲ့အင်အားတို့အခြေစိုက်တဲ့နေရာတွေကတော့ကျွန်တော်စီစစ်ပြီးတဲ့အခါကျတော့ကျွန်တော်တို့ကဒီဖိတ်ခေါ်ပါတယ်ဖိတ်ခေါ်ပြီးတော့ဒီ local PDF တွေအဲ့ဒါကြောင့်ဝင်လာတာလဲအခုဆိုရင်အများကြီးပါပဲဆိုတော့ဟိုတချို့ local pdf တွေကြတော့ coc အောက်ထဲကိုဝင်ဖို့လည်းအဆင်မပြေဘူးကိုယ်တိုင်ကလည်းအဲဝင်ရောက်လို့ချင်းမရှိတဲ့အခါကျတော့ကျွန်တော်တို့ကထောက်ပံ့နိုင်မှုတော့လုံးဝအားနည်းသွားတဲ့သဘောပါဟိုကျွန်တော်တို့အစိုးရကအဲ့ဒါပါတော်လှန်ရေးအစိုးရဆိုတာလေအချိန်ထဲမှာတော်လက်တော်လှန်နေရတယ်တော်လည်းတော်လည်းနေရတယ်ပြီးတော့ပြည်သူတွေရဲ့စောရကိစ္စတွေပေါ့နော်နိုင်ငံစိုးမိုးရေးတရားဥပဒေစိုးမိုးရေးကြားပါရေးပညာရေးအားလုံးကိုကျွန်တော်တို့ကစိန်ထဲမှာလုပ်ငန်းဆောင်ရွက်ပေးနေရတဲ့အစိုးရပါဆိုတဲ့အခါကျအဲ့လိုလုပ်ငန်းဆောင်ရွက်ပေးတဲ့အခါမှာပြည်သူတွေရဲ့အခွင့်အရေးပေါ့နော်အဓိကဒီမိုကရေစီအခွင့်အရေးပေါ့နော်မဆုံးရှုံးအောင်ဆိုပြီးတော့လည်းထိန်းကြီးဆောင်ရွက်ပေးနေရတာရှိပါတယ်ဆိုတော့အဲ့မှာအများစုရဲ့ဆန္ဒပေါ့နော်အလေးထားသလိုလူနည်းစုရဲ့ဆန္ဒကိုလည်းကျွန်တော်တို့ကမပစ်ပယ်ပါဘူးဆိုတော့ဒီလိုဖြစ်တယ်ဘာကြောင့်ဖြစ်ရတာလဲဆိုတဲ့ကိစ္စတွေကိုလည်းဆောင်စံဆောင်ရနေပါလေဆိုတော့ဟိုဆန္ဒပြတာတွေကတော့ရှိမှာပဲဂုံယူပါတယ်ကျွန်တော်တို့ဘာလို့လဲဆိုတဲ့အခါကြောင့်လေဒီလိုကဘာမှာတော်လိုင်းအစိုးရတွေကိုဆန္ဒပြခွင့်ရတာကျွန်တော်နိုင်ငံလည်းရှိပါတယ်ကျွန်တော်တို့အစိုးရအဖွဲ့ရလည်းအဲ့ဆန္ဒပြပြီးပြည်သူတွေရဲ့သဘောထားကိုမပြစ်ပယ်ပါဘူးလို့ပြောချင်ပါတယ်မြေပြင်အခြေအနေကိုစုံစမ်းစစ်ဆေးပြီးတဲ့အခါကျမှဒါမြေပြင်အခြေအနေနဲ့တင့်တော်တဲ့အမှန်တရားကိုကျွန်တော်တို့ကရှာဖွေပြီးတော့ဒါလောက်ကဆောင်ရွက်ပေးရမှာဖြစ်ပါတယ်ဆိုတဲ့အခါကျအဲ့အမှန်တရားဒီအများစုအတွက်လည်းအမှန်တရားဖြစ်ရမယ်အ ਨੇ စုအတွက်လည်းဒါအမှန်တရားဖြစ်ရမယ်ဆိုတော့အမှန်တရားတစ်ခုပေါ့နော်ဆိုတော့အဲ့ဒါကိုတော့ကျွန်တော်တို့လုပ်ကန်ဆောင်ရွက်သွားဖို့ရှိပါတယ်ဟုတ်တိုင်ချမှုကော်မတီအနေနဲ့ကဒီအခုဆို3လလောက်ရှိပြီပေါ့နော်ဖွင့်လာတာကျွန်တော်လည်းတိုင်ချမှုကော်မတီမှာဒုက္ခတရားဖြစ်လာတာဝန်ထမ်းဆောင်နေပါတယ်ဆိုတော့အဲ့မှာလေအမှုတွေဟိုသာပေါ့နော်ကျွန်တော်တို့ဟိုရောက်တာအမှု140ကျော်လောက်ရောက်ပါတယ်ကျွန်တော်တို့ဒီတိုင်ချတဲ့အမှုတွေပေါ့နော်ဆိုတော့အဲ့မှာကျွန်တော်တို့ကဟိုဆောင်ရွက်ဆဲမှုကလည်းတရားကြော်တော့ရှိတယ်လက်ရှိစီစစ်ပြီးတော့ဆောင်ရွက်နေတာပေါ့နော်ပြီးတော့တခါဟိုပြစ်ဆာသဘောမျိုးနဲ့ဆောင်ရွက်ဆရာမလို့ပြီးတော့ကျွန်တော်တို့ပိတ်သိမ်းလိုက်တဲ့အမှုတွေကလည်းရှိပါတယ်ဆိုတော့ကျွန်တော်တို့တိုင်ကြားတဲ့ company အနေနဲ့ကဒီလိုတိုင်ကြားလာတယ်ဆိုရင်တိုင်ကြားတဲ့လူတွေရဲ့နေပြင်းအခြေအနေတွေကိုကျွန်တော်တို့ကကလုံးဆောင်ရွက်စစ်ဆေးတယ်ကလုံးဆောင်ရွက်စစ်ဆေးပြီးတော့ဟိုပေါ်ပေါက်တယ်ဆိုရင်ပေါ်ပေါက်တဲ့သက်ဆိုင်တဲ့ဌာနတွေကိုကျွန်တော်တို့ကလွှဲပြီးတော့ပေါ့နော်အရေးယူဆောင်ရွက်ပေးဖို့ကိုကျွန်တော်တို့ဒီလုပ်နေပါတယ်တကယ်ဖြစ်ဖြစ်ရှင်းဆောင်ရပေးပြီးတဲ့အမှုတွေဆိုဥပမာဆိုရင်ဟိုတိုင်းရင်းတပ်ဖွဲ့တွေအနေနဲ့ဆိုရင်ကျွန်တော်တို့အရေးယူဆောင်ရတာတက်ကထုတ်ပယ်တာတို့ဘာလို့အမှုတွေလဲကျွန်တော်တို့ရှိပါတယ်ဆိုတဲ့အခါကျတော့စစ်ရေးအခြေအနေရဒေသန္တရအခြေအနေရတာကျွန်တော်တို့ကဒါပြောလို့အဆင်မပြေလို့ဒါမပြောနိုင်တာပါတိုင်းရင်းတပ်ဖွဲ့တွေမှာအရေးယူတယ်ထုတ်ပယ်တယ်အဲ့လိုအရေးယူထားတာတွေရှိပါတယ်ဗျာဒီကိစ္စနဲ့ပတ်သက်ပြီးတော့တော်လိုင်းကိုရိုက်ခတ်နိုင်မှာဆိုတဲ့အခါကျမဆိုင်ပါဘူးဒါတော်လိုင်းကိုကတော့ကျွန်တော်တို့ဘလို့မှရိုက်ခတ်မှုမရှိပါဘူးတော်လိုင်းကလည်းကျွန်တော်2023ရည်မှန်းချက်အတိုင်းပါပဲကျွန်တော်တို့အခုဆိုရင်တိုင်းရင်းသားဒေသတွေပါမကောက်ဘူးပြည်တွင်းတွေမှာပါပါမြန်မာပြည်မှာဆိုလည်းမြောက်ပိုင်းတောင်ပိုင်းအလဲပိုင်းအရှေ့နောက်အားလုံးမှာစိုးမိုးနေပြီဒီကိုကျွန်တော်တို့ဆက်လက်ပြီးတော့ဒါရယူဆောင်ရွက်နေပါတယ်အရှေ့မှာလည်းကျွန်တော်တို့ကမဟာမိတ်တိုင်းရင်းသားအဖွဲ့နဲ့ပူးပေါင်းပြီးတော့ဒါစစ်ရေးအချိန်တွေကိုမြင့်တင်ဆောင်ရွက်သွားဖို့လည်းရှိပါတယ်ဆိုတော့လမ်းပိုင်းတွေမှာဆိုလည်းအဓိကစစ်ကောင်စီရဲ့တိုက်ထောက်ဖို့လမ်းကြောင်းတွေကိုလည်းကျွန်တော်တို့ဖြတ်တောက်ဆောင်ရွက်နေတာအောင်မြင်မြင်ဖြတ်တောက်ဆောင်ရွက်နိုင်နေတာလည်းအခုရှိနေပါပြီတောင်ပိုင်းမှာဆိုလည်းကျွန်တော်တို့ဒီထောက်ဖို့လမ်းမကြီးတွေကိုကျွန်တော်တို့စိုးမိုးစီစီပြီးတော့ဖြတ်တောက်နေပါပြီဆိုတော့ဟိုတော်လိုင်းအချိန်မြင့်လာတာနဲ့အများလူတွေရဲ့ emotion နဲ့ tension နဲ့များလာတာတွေလည်းရှိကောင်းရှိလာပါတယ်ဒါကအမှုခင်းကလည်းသူ့အနေနဲ့သူဖြစ်နေမှာပါပဲဖြစ်တဲ့အမှုခင်းတွေကိုလည်းကျွန်တော်တို့ဖြေရှင်းဆောင်ရွက်သွားရမှာဖြစ်တယ်လို့ဒီဘက်တော်လိုင်းရဲ့အရှင်ကိုလည်းကျွန်တော်တို့ကပို့ပြီးတော့မြှင့်တင်ဆောင်ရွက်သွားဖို့ပဲရှိပါတယ်ထိခိုက်ခြင်းတော့မရှိပါဘူးဗျ။နောက်6နှစ်အတွက်ဆိုတာနဲ့လေကျွန်တော်တို့ကဒီ2023မှာသိသာထင်ရှားတဲ့အရွေးပေါ့နော်တနိုင်ငံလုံးမှာရောက်ရမယ်ဆိုတော့ကျွန်တော်ဒီမူဝါဒနဲ့ဒါတနိုင်ငံလုံးမှာလုပ်ကန်ဆောင်ရွက်နေတာပါဆိုတော့အခါကျတော့အခုလည်းဒါဒီအခုဆို7လပိုင်းတော့9လ10လ11လပေါ့နော်4လအကြံသေးတယ်
ကျွန်တော်တိတတင်ရှားတဲ့အရွေးတွေလည်းကျွန်တော်တို့ရောက်နေပါပြီစင်ရရလောရဆိုရင်အခုဆိုရင်အရင်တော့ဆိုရင်ကျွန်တော်တို့ကသူတို့စခန်းတွေကိုတိမ့်ပိုက်ဖို့ဆိုတာတော်တော်ဝေးတယ်အခုနောက်ပိုင်းဆိုရင်ကျွန်တော်တို့သူတို့စခန်းတွေကိုတိမ့်ပိုက်တာပြီးကြတဲ့ရက်ပိုင်းတော့ကလက်ခတ်တော်စခန်းကောင်းကိုကျွန်တော်တို့တိမ့်တယ်အဲ့လိုပါပဲဆိုတော့စခန်းသိမ့်တိုက်ပွဲတွေကဒီဘက်ပိုင်းမှာဆိုရင်အခု30ကျော်40လောက်ကိုကျွန်တော်တို့တိမ့်လာနိုင်နေတယ်ဒီလိုနိုင်နေလို့ပဲအဲ့လိုပဲမြောက်ပိုင်းမှာဆိုရင်အဲ့ဘက်စခိုင်းမကွေးဘက်မှာဆိုရင်လည်းကျွန်တော်တို့ကဟိုစစ်ဒေသတစ်ပေါ့နော်အဲ့ဘက်မှာဆိုရင်လည်းဟိုတိုက်ပွဲတွေအကြိမ်200ကျော်လောက်ဖြစ်တယ်ပြီးတော့တို့စီတို့စက္ကစ2000ကျော်လောက်ကျတယ်ပေါ့နော်ဆိုတဲ့ခါကျဒါကသိသာထင်ရှားတဲ့စေအရွေးတွေပါဆိုတဲ့ခါကျဒီရှေ့လျှောက်လည်းကျွန်တော်တို့ကမဟာမိတ်တွေနဲ့စူပေါင်းပြီးတော့ဒီစခိုင်းမကွေးနယ်မှာပေါ့တနိုင်ငံလုံးမှာဘီဝါဆုံးပေါ့နေရာဆုံးကိုကျွန်တော်တို့တိုက်ပွဲတွေမဟာဗျူဟာကြကြပေါ်သွားဖို့ရှိပါတယ်အဲ့ခါမှာလည်းပို့ပြီးတော့သိသာထင်ရှားတဲ့အောင်မြင်မှုတွေဒီတက်ပို့တဲ့အောင်မြင်မှုတွေဆက်လက်ပြီးတော့ရရှိသွားဖို့ရှိပါတယ်ဒါကတော့2023အတွက်ကိုဒါဟိုသိသာထင်ရှားတဲ့ဒါကျွန်တော်တို့ဒါအရွေးတွေပဲဆိုတော့ထပ်ပြီးတော့ပြောရမယ်ဆိုရင်2022တုန်းကကျွန်တော်လမ်းမကြီးပြီးကျွန်တော်တို့ဆုံးမနိုင်ခြင်းမရှိဘူးအခု2023မှာဆိုတောင်ပိုင်းမှာရှိတဲ့လမ်းမကြီးတွေချင်းပြည်နယ်မှာရှိတဲ့လမ်းမကြီးတွေကျွန်တော်တို့ဟိုကတာမှာရှိတဲ့ဗျူဟာလမ်းတွေအဲ even ပြောတဲ့နာမခရှိတဲ့အဲမုံရွာလမ်းတော့ကျွန်တော်တို့ရစိုးမိုးပြီးတော့ကျွန်တော်တို့ထိန်းချုပ်လာနိုင်ရတယ်ရှိပါတယ်ဒါတွေက2023ရဲ့တိသက်ထင်ရှားတဲ့ဒါတွေဒီစီရေးအောင်မြင်မှုတွေပါဟုတ်